ာပါမိုးတောက်ကျဲ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အစီအစဉ်တင်ဆက်သူကြောသွားဖြစ်ပါတယ်အခုခေတ်မှာနိုင်ငံတကာနိုင်ငံနဲ့တတိယချရက်တီဖို့ဆိုတာမလွယ်ကူတော့ပါဘူးကိုယ့်နိုင်ငံကဖြတ်တန်းလာတဲ့တမိုင်းချောင်းကိုတိထားဖို့အရေးကြီးတယ်လို့ကိုယ့်အိမ်နီးချင်းနိုင်ငံတွေအကြောင်းကိုလည်းတိထားဖို့အရေးပါပါတယ်ကိုယ့်အိမ်နီးချင်းနိုင်ငံရဲ့စီးပွားရေးစစ်ရေးနိုင်ငံရေးခြေအနေတွေကကိုယ့်နိုင်ငံအပေါ်တက်ရောက်မှုရှိလာနိုင်တဲ့အတွက်အိမ်နီးချင်းနိုင်ငံတွေရဲ့တမိုင်းချောင်းကိုလည်းတိထားသင့်ပါတယ်ဒီတစ်ခါတော့ကျွန်တော်တို့ရဲ့အင်းနီချင်းထိုင်းနိုင်ငံရဲ့တမိုင်းချောင်းကိုတက်နိုင်သမျှပြည့်ပြည့်စုံစုံဖြစ်အောင်တင်ဆက်ပေးဖို့ပြင်ဆင်ထားပါတယ်။တချိန်ကထိုင်းနဲ့မြန်မာတို့ရဲ့စစ်ရေးတမိုင်းတွေလည်းပါဝင်မှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုလိုက်ပါတယ်။အစီအစဉ်စခင်မှာဒီလိုစိတ်ဝင်စားဖွယ်ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ထားရသေးရင်လုပ်ထားကြဖို့နဲ့အသစ်တင်တိုင်းချက်ချင်းသိအောင်ဘေးနားကခေါင်းလောင်းကလေးကိုလည်းနှိပ်ပေးထားဖို့တောင်းဆိုလိုက်ပါတယ်။ကဲစင်သစ်ဖြစ်တော့စလိုက်ကြအောင်ပါထိုင်းနိုင်ငံဟာမြင့်မားတဲ့တောင်စင်တောင်တန်းတွေမြေချောင်းအင်းအိမ်တွေပေါ်များပြီးမြေစီဩဇာကြွေဝတဲ့မြေဝမ်းလွင်ပြင်ဒေသတစ်ခုဖြစ်ပါတယ်။လေယာစိုက်ပျိုးထုတ်လွှတ်နိုင်တဲ့မြေဩဇာကြွေဝတဲ့မြေဝမ်းလွင်ပြင်တွေပေါ်များတာကြောင့်လူဦးရေအများကြီးမိခိုးစားတောက်နေထိုင်ကြပါတယ်။ထိုင်းနိုင်ငံရဲ့လူဦးရေဟာ65တန်းရှိပြီးကမ္ဘာပေါ်မှာဒုတိယအကြီးဆုံးဗုဒ္ဓဘာသာနိုင်ငံဖြစ်ပါတယ်။ထိုင်းနိုင်ငံအနှံ့ပြားမှာလည်းမြန်မာရွှေပြောင်းအလုပ်သမားတွေတန်းနဲ့ချီပြီးအလုပ်လုပ်ကိုင်နေကြပါတယ်။ထိုင်းနိုင်ငံဟာဥရောပအင်အားကြီးနိုင်ငံတွေရဲ့ကိုလိုနီနယ်ချဲ့သိမ်းပိုက်ခြင်းမခံရဘူးတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်။ထိုင်းလူမျိုးတွေရဲ့မူလအစဟာတရုတ်နိုင်ငံတောင်ပိုင်းမှာနေထိုင်ခဲ့ကြပါတယ်။တရုတ်မင်းဆက်တွေရဲ့ရန်ကိုရှောင်ရှားရင်းနဲ့အခုထိုင်းနိုင်ငံလို့သတ်မှတ်ထားတဲ့ဒေသကိုပြောင်းရွှေ့အခြေချလာခဲ့ကြပါတယ်။နောက်တော့မှတဖြည်းဖြည်းထိုင်းနိုင်ငံကိုတီထောင်ခဲ့ကြတာဖြစ်ပါတယ်။ထိုင်းနိုင်ငံဆိုပြီးမဖြစ်ထွန်းလာခင်ကဒီဒေသမှာမြို့ပြနိုင်ငံတွေ၊ဘရင်နိုင်ငံငယ်လေးတွေအများကြီးပေါ်ထွန်းခဲ့မှုပါတယ်။တချို့ဘရင်နိုင်ငံတွေ၊မြို့ပြနိုင်ငံတွေကတော့တမိုင်းတွေကနေပျောက်ကွယ်သွားခဲ့ပါပြီ။တရုတ်တမိုင်းမှတ်တမ်းတွေအရဒီဒေသရဲ့နေရာတော်တော်များများဟာအိန္ဒိယရှင်ကျေးမှုဖုံးလွှမ်းထားတဲ့ဖူလွန်အင်ပါယာရဲ့လက်အောက်ခံဖြစ်ခဲ့မှုတဲ့ဆိုတာသိရပါတယ်။ဒါပေမဲ့တိတ်ပြည့်ပြည့်စုံစုံထင်ထင်ရှားရှားတော့မသိရပါဘူး။ကျွန်တော်တို့သိရတာတစ်ခုကတော့အရင်တုန်းကဒီဒေသမှာရောမဒင်းငါးပြားပုံစံကိုအခြေခံထားတဲ့ဒင်းငါးပြားတွေနဲ့အကြီးအကျယ်ကုန်သွယ်မှုတွေရှိခဲ့တယ်ဆိုတာပါပဲဒီဒေသရဲ့အဓိကစစ်ကမ်းမြို့ဟောင်းတွေမှာအိန္ဒိယ BNN တရုတ်ဖိလစ်ပိုင်ထွက်ပစ္စည်းတွေကိုတူးဖော်တွေ့ရှိခဲ့ရပါတယ် AD 450ခုနှစ်မှာဒွိုင်ယာဗာတီမင်းနေပြည်တော်နဲ့အတူလာဗိုလို့အမည်ရတဲ့ခမာနိုင်ငံတစ်ခုဒီဒေသမှာပေါ်ထွန်းလာခဲ့ပါတယ်လာဗိုနိုင်ငံရဲ့အရှေ့ဘက်မှာချန်လာအင်ပါယာနဲ့ဖူနန်အင်ပါယာတို့ရှိပါတယ်ချန်လာအင်ပါယာဟာဖူနန်အင်ပါယာကိုတိုက်ခိုက်သိမ်းပိုက်ပြီးကျယ်ပြန့်တဲ့အင်ပါယာတစ်ခုကိုတည်ထောင်နိုင်ခဲ့ပါတယ်။ဒါပေမဲ့ချန်လာနိုင်ငံသားအချင်းချင်းခွတ်ဆောင်ခုရင်းနဲ့ကုန်းချန်လာနိုင်ငံနဲ့ရေချန်လာနိုင်ငံဆိုပြီးနှစ်နိုင်ငံကွဲထွက်သွားခဲ့ပါတယ်။ကုန်းချန်လာနိုင်ငံကတော့အစိမ့်စိမ့်မမွားပြိုကွဲပြီးရေချန်လာနိုင်ငံကတော့ဂျာဗာကျွန်းနဲ့ဆူမတရာကျွန်းတွေရဲ့အုပ်ချုပ်သူတွေရဲ့လက်အောက်ကိုကျရောက်သွားခဲ့ပါတယ်။ဒီလိုအင်ပါယာတွေဖျို့ဖျဲဖြစ်နေတဲ့အချိန်မှာခမာအင်ပါယာဆိုတဲ့အင်အားကြီးနိုင်ငံတစ်ခုပေါ်ထွန်းလာခဲ့ပြန်ပါတယ်။ခမာအင်ပါယာဟာစီရီဗဂျာယာအင်ပါယာရဲ့ရံဘက်ဖြစ်လာပြီးခမာအင်ပါယာနဲ့စီရီဗဂျာယာအင်ပါယာနှစ်ခုအကြားစစ်ပွဲများစွာဖြစ်ပွားခဲ့ပါတယ်။ခုနှစ်ရာစုအလယ်ပိုင်းလောက်မှာအခုခေတ်ထိုင်းနိုင်ငံမြောက်ပိုင်းကနိုယန်းနဲ့ချန်ဟန်းဒေသတွေကိုထိုင်းလူမျိုးတွေစတင်ခြေချလာခဲ့ကြပါတယ်။တရုတ်မင်းဆက်တွေရဲ့အုပ်ချုပ်မှုကနေလွတ်အောင်ရှောင်ရင်းနဲ့ရာစုနှစ်ပေါင်းများစွာကြာပြီးတဲ့အခါမှာတရုတ်တောင်ပိုင်းကနေထိုင်းနိုင်ငံမြောက်ပိုင်းကမွန်နဲ့ခမာပိုင်နက်တွေလည်းကိုရောက်ရှိလာခဲ့ကြပါတယ်။ဒီလိုရွှေပြောင်းခြေချလာကြတဲ့ထိုင်းလူမျိုးတွေကိုခမာတွေကဆိုင်းရန်လို့ခေါ်ကြပါတယ်။ကျွန်တော်တို့ဗမာလူမျိုးတွေရဲ့မူရင်းဌာနေဟာလည်းဂူဘီတဲကန်နေရနဲ့တိဘက်အရှိမြောက်ဒေသဖြစ်တယ်လို့ဆိုပြီးတရုတ်လူမျိုးတွေရဲ့တိုက်ခိုက်မှုတွေကြောင့်တောင်ဘက်ကိုရွှေပြောင်းလာရင်းနဲ့နှစ်ပေါင်းများစွာကြာပြီးမှမြန်မာနိုင်ငံထဲကိုရောက်ရှိခဲ့ကြတယ်လို့ဆိုကြပါတယ်။1938ခုနှစ်မှာထိုင်းလူမျိုးတွေဟာခမာတွေလက်အောက်ကနေလွတ်မြောက်ပြီးပထမဆုံးထိုင်းဘရင်နိုင်ငံတော်ဆူခိုထိုင်းနိုင်ငံကိုတည်ထောင်နိုင်ခဲ့ကြပါတယ်။အခုခေတ်ထိုင်းနိုင်ငံမြောက်ပိုင်းမှာတည်ရှိခဲ့တဲ့မွန်ဘရင်နိုင်ငံတော်ဟာရီပါချီကို1290ခုနှစ်မှာထိုင်းလူမျိုးတွေကတိုက်ခိုက်သိမ်းယူပြီးဒုတိယမြောက်ထိုင်းဘရင်နိုင်ငံတော်လာနာနိုင်ငံကိုတည်ထောင်နိုင်ခဲ့ပါတယ်။ဆူခိုထိုင်းနဲ့လာနာနိုင်ငံဟာခိုင်မြဲတဲ့မဟာမိတ်နိုင်ငံတွေဖြစ်ခဲ့ကြပါတယ်။ဆူခိုထိုင်းနိုင်ငံရဲ့ပိုင်နက်တွေကိုသူ့ရဲ့လက်အောက်ခံအယုဒ္ဓယဘရင်ကတိုက်ခိုက်သိမ်းပိုက်ပြီးအယုဒ္ဓယနိုင်ငံဆိုပြီးအင်အားကြီးထိုင်းနိုင်ငံတစ်ခုတည်ထောင်ခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးလာနာနဲ့အယုဒ္ဓယာတို့ဟာထာဝရရံဘက်တွေဖြစ်လာခဲ့ပါတယ်။အယုဒ္ဓယာမြို့တော်ရဲ့တီနီယာဟာမြေကြီးသုံးဆင်းဝန်းရံထားတဲ့ကျွန်းကြီးတစ်ကျွန်းပေါ်မှာတည်ရှိပြီးရန်သူတွေအလွယ်တကူတိုက်ခိုက်လို့မရနိုင်တဲ့နေရာကောင်းတစ်ခုဖြစ်ခဲ့ပါတယ်။
Dilo Seyea, Jigare, Tinia, Nitashila Jow, Jodiaha, Chendo Dumabe, Siboye Jayo, Nanga Yava, and Archie Nanga Ku Pilagare. Jodia Nangaha, Satin Ditangreguga, Boda Baga Nanga Ku Pine, Porton Lagera Pibare. Kama Embayarega, Hainu Juara Tumuni de Chema, Jodia Nangaro, Kama Embayarine Loma Chanabi, Boda Baga Nanga Ku Pine, Portongera Pibare. Tonglia Liza Shikunema, Jodia Nanganga, Suku Tainang and Kulongo, then you labare. Jodia Nanganga, Portugi Nangane, Gondemu Tutombi and Nama, Science Obi, and Nonanganiga, Tila Jaware. Uyoba Gonsirine, Shitong Asha Gondoyene, Jodia Ha, Chanta Jewala Gavare. D. Chema, Jodia Nangay, Nyokama, Payinong Jote, Noetaye, ARG Bama Empire Ku Portola B, Jodia Nyobanga, Lana Payinango, then you labare. Tongaya Lisa Konekunega Sabi, Jodiane, Bama Empire Ja, Sipwevon Sejo Pipwage B, Sayan Bama Sipweso B, Nemejo Gevare. Now Soma, Jodiaha, Bama Pin Lao Gu Jayo Gabi, Bamariga, Jodiago, Jodiaso B, Nenin Koo Gejaware. Jodianang and Kulo, Bama Pin Lao Pikeara, Gala Pinjagewau. Jodiabin, Nerisu and Letema, Jodianang and Gu, the Pampian Le Tudon B, Bamarigo Mauto Kevare. Lana Guba, thing by Lady Amare. Arigani Sabi, Taipama Sipwadi, Yeyes Sipiwagare. Bamariga, a Jodiago, the Pansin and Guabi and Nomaro, a Jodia Muro, the Kulungu, Piacipi Labare. Dilune, Nipongliato, the Danshigere, a Jodia Minipiroji, Piaciduabi, Shimangiani, Timpikeaware. Tabimele Daha Tining a yes, the name Hodiwau. တေယုတ်သွင်းနင်းတဲ့စက်တဲ့တက်စကင်ဆိုသူကအကွဲကွဲပြပြဖြစ်နေတဲ့နေပယ်တွေကိုစုစည်းပြီးဗမာတွေကိုထိုင်းနိုင်ငံတွေကပြန်လဲမောင်းထုတ်ခဲ့ပါတယ်ထိုင်းနိုင်ငံကိုပြန်လဲထူထောင်ခဲ့ပါတယ်နောက်ပိုင်းမှာတော့တက်စကင်ဟာသူ့ကိုယ်သူစိတ်ကြီးဝင်လာပြီးချင်းရဆိုင်လာခဲ့တဲ့ဆိုပြီးတချို့တမိုင်းစာအုပ်တွေမှာရေးသားထားတာတွေ့ရပါတယ်တက်စကင်ကိုစစ်တပ်ခေါင်းဆောင်တအုပ်ကဖြုတ်ချလို
က်အင်အားကိုပါတုံပြီးထိုင်းနိုင်ငံကိုယခုခေတ်လောက်နေပါအထိကျယ်ဝန်းအောင်ဖျက်ချနိုင်ခဲ့ပါတယ်။အိန္ဒိယနိုင်ငံတွေအားလုံးဒီပါကိုလိုနီလက်အောက်ဖြစ်ခဲ့ရပေမဲ့ထိုင်းနိုင်ငံကပြင်သစ်လက်အောက်ကိုရောအင်္ဂလိပ်လက်အောက်ကိုရောတခါမှမကြရောက်အောင်ဆွမ်းဆောင်နိုင်ခဲ့ပါတယ်။1932ခုနှစ်ထိုင်းဒေါ်လာရေးဟာသွေးထွက်တန်ယူမရှိအောင်မြင်စွာပြီးဆုံးခဲ့ပြီးတအူးဆန်ပိုင်းဘရင်အုပ်ချုပ်ရေးစနစ်ကနေဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲပြီးစီမင်းငံဘရင်စနစ်ကိုကျင့်သုံးခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းမှာထိုင်းနိုင်ငံကိုစစ်တပ်အကြီးအကဲပလီဖီဘူစင်ခရန်ကအုပ်ချုပ်ခဲ့ပါတယ်။ပြင်သစ်နဲ့ထိုင်းစစ်ပွဲမှာဂျပန်ကဝင်းညှိနှိုင်းပေးပြီးစစ်ကိုပြီးဆုံးစေခဲ့ပါတယ်။ဂျပန်စစ်တပ်ကအမေရိကန်ပလဲစိတ်ကန်းကိုဘုံကျဲပြီးနိုင်ပိုင်းအကြာမှာပဲဂျပန်စစ်တပ်ဟာမြန်မာပြည်ကအင်္ဂလိပ်တွေကိုတိုက်ဖို့ထိုင်းနိုင်ငံထဲကိုကျူးကျော်ဝင်ရောက်လာခဲ့ပါတယ်။ဂျပန်တွေနဲ့ပတ်သက်ပြီးသဘောထားပြောင်းသွားတဲ့ထိုင်းနိုင်ငံဟာဂျပန်တွေကိုသူတို့နိုင်ငံနဲ့ဖျက်ပြီးမြန်မာပြည်ကိုတွားခွင့်ပြုလိုက်ပါတယ်။ဒုတိယကမ္ဘာစစ်ကြီးအပြီးမှာထိုင်းနိုင်ငံကိုမဟာမိတ်တပ်ဖွဲ့တွေကလွှမ်းမိုးခဲ့ပြီးစစ်အေးတိုက်ပွဲအတွင်းထိုင်းနိုင်ငံဟာအမေရိကန်ရဲ့မဟာမိတ်ဖြစ်လာခဲ့ပါတယ်။ထိုင်းနိုင်ငံရဲ့ဒီမိုကရေစီအကူပြောင်းကာလမှာစူပူမှုတွေဖြစ်ပွားခဲ့ပါတယ်။2014ခုနှစ်မှာစစ်တပ်ကအာဏာသိမ်းလိုက်ပြီးအခြေခံဥပဒေသစ်ရေးဆွဲပြီးရွေးကောက်ပွဲအမြန်ဆုံးကျင်းပပေးဖို့ကတိပေးခဲ့ပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်တင်ဆက်ပေးခဲ့တာကတော့ကျွန်တော်တို့ရဲ့အိန္ဒိယချင်းထိုင်းနိုင်ငံရဲ့ဖြတ်သန်းမှုတမိုင်းကြောင်းတွေပဲဖြစ်ပါတယ်။ထိုင်းနိုင်ငံနဲ့ပတ်သက်တဲ့လူကြီးမင်းတို့ရဲ့အမြင်တွေကိုလည်းအောက်ကကွန်မန့်ထဲမှာမှတ်ချက်ရေးသွားပါအောင်လို့တောင်းဆိုရင်းနဲ့ဒီစီဇန်လေးကိုဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာ။Thank you.